အကြမ်းဖက်စစ်တပ်ရဲ့တက်ချုပ်အသစ်ရဲဝင်းဦးလက်ထက်မှာစစ်တပ်ရဲ့ MI-70 ရဟတ်ယာဉ်ပထမဆုံးအကြိမ် drone နဲ့တိုက်ခိုက်ဖျက်ဆီးခံရမှုအတွက်လုံခြုံရေးပေါ်ရောက်မှုနဲ့သတင်းပေါက်ကြားမှုတွေစီစစ်ဖို့ဆိုပြီးစစ်တပ်ကစုံစမ်းရေးအဖွဲ့ဖွဲ့စည်းနေပြန်တယ်လို့ပျက်စီးသွားတဲ့ရဟတ်ယာဉ်ကိုပါပြန်လဲတည်ယူမယ်ဆိုပြီးပြောနေပြန်တယ်လို့နေပြီးတော့စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဇွန်လ23ရက်နေ့ကပဲမကွေးတိုင်းမြိုင်မြို့နယ်တွင်းမှာကြေးရွာမှာစစ်ကူလာပို့တဲ့အကြမ်းဖက်စစ်တပ်ရဲ့ MI-70 ရဟတ်ယာဉ်ကိုဒေါ်လာရင်းတပ်တွေက drone နဲ့တိုက်ခိုက်ဖျက်ဆီးလိုက်မှုဟာမတ်လ30ရက်နေ့ကမှအကြမ်းဖက်စစ်တပ်ရဲ့တက်ချုပ်အသစ်ဖြစ်လာတဲ့ရဲဝင်းဦးရဲ့လက်ထက်မှာပထမဦးဆုံးအကြိမ်ဒေါ်လာတန်းနဲ့ကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်သွားတယ်လို့ဆိုပါတယ်။ဒေါ်လာရင်းတပ်တွေဘက်ကထုတ်ပြန်ထားတဲ့ရုပ်သံဖိုင်ထဲမှာလေစစ်တပ်ဘက်ကတန်းနဲ့ကြီးတန်တဲ့ရဟတ်ယာဉ်ကိုဈေးသက်သာတဲ့ drone နဲ့ PDF တပ်တွေကအောင်မြင်မရအောင်တိုက်ခိုက်ဖျက်ဆီးနိုင်ခဲ့တာကိုစစ်တပ်ကမခံကြည့်မခံသာဖြစ်နေကြတယ်လို့လည်းစစ်တပ်သတင်းအရင်းမြစ်ကပြောပါတယ်။အဲ့ဒီအတွက်ဒီဖြစ်စဉ်ဟာစစ်တပ်ဘက်ကလုံခြုံရေးပေါ်ရောက်မှုနဲ့သတင်းပေါက်ကြားမှုတွေရှိလို့ဆိုတဲ့အကြောင်းပြချက်နဲ့အဲ့ဒီအချက်တွေကိုစီစစ်ဖို့ဆိုပြီးဇွန်လ24ရက်နေ့ဖြစ်တဲ့မနေ့ကပဲအလဲဘိုင်းတိုင်းစစ်ဌာနချုပ်ကဒုတရားတိုင်းမှုဦးဆောင်တဲ့စုံစမ်းရေးအဖွဲ့ကိုအရှက်ပြေးဖွဲ့စည်းနေပြန်တယ်လို့နေပြီးတော့စစ်တပ်သတင်းအရင်းမြစ်ကပြောပြထားပါတယ်။ဒါပြင်တော်လိုင်းတပ်တွေရဲ့ drone ပုံထိပြီးပြန်တန်းလို့မရတော့ပဲပျက်စီးသွားတဲ့ရဟတ်ယာဉ်ကိုအခုရပ်ထားတဲ့နေရာကနေပြန်တည်ဖို့ပါညွှန်ကြားနေပြီးဘလို့တယ်မလဲဆိုတာကိုတော့မသိရသေးသလိုအဲ့ဒီနေရာမှာပဲပြန်ပြင်ပြီးပြန်တမ်းမလားပြင်မရရင်ကုန်းချောင်းကပဲပြန်တယ်မလားဆိုတာကိုလေတပ်ဘက်ကအစုပ်ဖြတ်ပေးမှဖြစ်တယ်လို့နေပြီးတော့စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်ကိုဆက်ပြီးရှင်းပြထားပါတယ်အဲ့ဒီလိုစစ်တပ်ရဲ့ရဟတ်ယာဉ်တိုက်ခိုက်ခံရပြီးတဲ့နောက်လက်ရှိမှာရဟတ်ယာဉ်ပြတ်ရှိနေတဲ့မြိုင်မြို့နယ်အတွင်းစစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လုပ်နေတယ်လို့မြေပြင်ကနေလည်းစစ်ကြောင်းထိုးတာတွေလုပ်နေတယ်လို့သိရပါတယ်လောလောဆယ်တော့တော်လိုင်းတပ်တွေ drone နဲ့တိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့စစ်တပ်ဘက်က MI-70 ရဟတ်ယာဉ်ဟာအနည်းဆုံးအမေရိကန်ဒေါ်လာ8 တန်းကနေအမြင့်ဆုံးဒေါ်လာ18 တန်းကျော်တဲ့အထိပေါက်ဈေးရှိနေတယ်လို့သိရပါတယ်ခင်ဗျာ